ကျွန်တော်တို့ပြကြပါဆခင်ညာစက်တင်ဘာလ၂ရက်နေ့လည်ခင်း၃နာရီခန့်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယမဆစ်ကောင်စီဗက်တော်သားအုပ်ကြီးကိုပြည်တတ်လိုက်တယ်လို့ဗိတ်တနိုးနယ်မြေပီဒီအက်ကပြောဆိုလိုက်ပါတယ်အကြမ်းတ်ဆစ်ကောင်စီတက်တီကြောင်ထွက်ပြေးတင်းရှောင်နေရတဲ့ဒဇယ်မျိုးနယ်ကြေးရွာ၂ရွာကဒေသခံတွေစားနဲရိတ်ခါနဲ့စေဝါးတွေလိုအပ်နေပါတယ်ခရီးမျိုးသားစီယုံကန်ယူတက်မဟာခုနှစ်ရက်အပတ်စဉ်6ဆစ်တင်နန်းဆင်းသွားပြီလို့သိရပါတယ် ဒီသတင်းတွေနဲ့ဒီကနေ့နေ့လပိုင်း3ថ្ងៃအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးအနေနဲ့တင်ဆက်ပေးခြင်းနဲ့သတင်းတပုတ်ကတော့မကွေးတိုင်းဒေသကြီးမြို့တင့်မြို့နယ်မဲဆလီးပင်ကျေးရွာမှာနေတဲ့စစ်ကောင်စီခန့်အိုင်မကျေးရွာအုပ်စုအုတ်ချုံရေးမှုဥအောင်ဆိုမင်းကိုမင်းညားကပြစ်ခတ်တပ်ဖြတ်ခဲ့တဲ့ကြောင်းဗေသနုံးနယ်မြေပြည်သူကာကွယ်ရေးတပ်ကထုတ်ပြန်ထားပါတယ်ဥအောင်ဆိုမင်းဟာအချမ်းဘဆေးအုပ်စုရဲ့အလူကျကျေးရွာမှာနေတဲ့ပြည်သူလူထုကိုဖိနှိပ်တာတွေချင်းချောက်တာတွေနဲ့ တဲ့ရင်ပေးတာတွေဆောင်ရွက်ခဲ့သူဖြစ်ပါတယ်သူ့ရဲ့နေအိမ်ဝင်းအတွင်းမှာတနတ်နဲ့35ချက်ပိတ်ခတ်ခဲ့တဲ့အကြောင်းထုတ်ပြန်ကြမှာကြီးတာထားပါရယ်ဒါပြင်မြို့သိမြို့နယ်အတွင်းမှာနေထိုင်တဲ့ရှိတဲ့စစ်ကောင်စီရဲ့လက်ပါစေးတွေတရင်မေးတလန်နေနဲ့သူတို့ရဲ့မိသားစုဝင်နေနည်းဆက်ဆက်သူတွေရဲ့အသက်အိုးအိမ်စီးတဲ့တွေကိုလုံးဝတာဝန်ယူမှာမဟုတ်ကြောင်းကိုလည်းဗိတ်နိုးနယ်မြေပြည်သူ့ကာကွယ်ရေးတပ်ကတရီပေးထားတာကိုလည်းတွေ့ရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်တဘုတ်ကတော့စကိုင်းတိုင်းဒေသကြီးဒဇယ်မြို့နယ် ကပောင်းကြဲရွာနဲ့လက်ချံကျဲရွာကဒေသခံပြည်သူ6ရွာဝင်းကျင်လောက်ဟာတိုက်ပွဲကြောင်တော့ဲမှာထွက်ပြေးတင်းရှောင်နေရပြီးစားနေရခါနဲ့ဈေးဝါတွေလိုအပ်နေတယ်လို့သိရပါတယ်။စပေးဆောင်ပြည်သူတွေမှာကိုဗစ်အတီပြုတ်လူနာတွေနဲ့တက်ကြီးရွယ်ဦးတွေလည်းပေါဝင်တဲ့အကြောင်းစစ်ရှောင်တအူးကပြောပါရယ်။အဝိတတဲကိုတခုနဲ့ပြေးလာကြရတာပါ။ရွာလူရွာသားတွေကဖိနှက်တော့မှာပါဘူး။ခြေဦးတက်ရပြေးကြရတာ။ကျွန်တော်တို့စီမှာတက်ကြီးရွယ်ဦးတွေပါတယ်၊လူစုကလေးတွေပါတယ်၊ positive လူနာတွေလည်းပါတယ်။သူတို့ကိုယ်တော့တီးတန့်ထားရတာပေါ့။ အဲ့ဒါကြောင့်အစားအစာအဝတ်အစားနဲ့စေဝါးတွေလိုအပ်နေတာပါလို့သူကပြောဆိုပါတယ်စစ်ချောင်ပြည်သူတွေမှာအသက်60ဝန်းကျင်တက်ကြီးရွယ်အို25ဦးခန့်နုစုကလေးရွယ်20ဦးခန့်ပါဝင်ကြောင်းသူကထပ်ပြီးတော့ပြောပါတယ်လက်ရှိချိန်မှာတော့အချိန်ကြီးကမငြိမ်သက်သေးတဲ့အတွက်ကြောင့်သူတို့ရဲ့နေရက်ဒေသကိုပြောင်းလဲနေထိုင်ဖို့မဖြစ်နိုင်သေးတဲ့အချိန်သူကဆက်လက်ပြီးတော့ပြောပြပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကပောင်းကြဲကြဲရွာမှာအော်ဂက်စလာ26ရည်နှစ်မနက်ပိုင်းဝန်းကျင်ကဝင်ရောက်တက်ဆွဲပြီးဒေသခံတွေရဲ့နေအိမ်တွေကိုဖျက်ဆီးတာတွေ မစ်ရှုဖြတ်စည်းတာပြီးလို့သွားပြီးတော့လက်ချံကြေးရွာမှာလည်းနေအိမ်တွေကိုဖြတ်စည်းသွားတဲ့ကြောင်းဒေသခံတွေကစိုးပါတယ်နောက်ထပ်တိဆက်ပြီးခြင်းနဲ့သတင်းတပုတ်ကတော့ကရင်မြို့သားစီယုံ KNU တပ်မဟာခုနှစ်ရဲ့အပစ်စဉ်ကိုအခြေခံစစ်တင်နှန်းဟာဒီကနေ့စက်တင်ဘာလ2ရက်မှာတင်နှန်းဆင်မွေးပြုလုပ်ခဲ့ပါတယ်မှတ်တမ်းပုံရိပ်တွေကိုလည်းကြည့်ရှုကြကြရအောင်ပါ နိုင်ငံကသတင်းဒီပတ်မှာတော့အာဖဂန်မာတာလီဘန်တို့အမေရိကန်စီကနေရလိုက်တဲ့စစ်လက်နက်ပစ္စည်းတွေကိုစီတန်းပြသနေတယ်ဆိုတော့ AFP ရဲ့သတင်းဒီပုဒ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးကြပါရစေခမောင်။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တို့ဟာသူတို့သိမ်းယူရရှိခဲ့တဲ့အမေရိကန်လို့စစ်လက်နက်အထုံးဆောင်ပစ္စည်းတွေကိုစက်တင်ဘာ၁ရက်ကနိုင်ငံတောင်ပိုင်းမှာစီတန်းလှလှပြသမှုတွေလုပ်ဆောင်ခဲ့ကြပါရစေ။အောက်ဘက်မှာလည်းတာလီဘန်တိုက်ခိုက်ရေးသမားတွေဟာအမေရိကန်လို့ ဟဗီတန်ချက်ကရင်းတွေပေါ်မှာရက်ရက်လိုက်ပါရင်စီတန်းနှဲ့လေကြတာဖြစ်ပါတယ်တာလီဘန်တွေကနိုင်ငံမှာ20%ကျာပြီးတဲ့နောက်မကြသေးတဲ့သတင်းတစ်ပတ်တွေကနိုင်ငံကိုအလွန်အံ့အားသင့်ဖွယ်မြင်မြန်ဆန်ဆန်ပြောင်းလဲထိန်းချုပ်သွားနိုင်ခဲ့သလိုအမေရိကန်တပ်ဖွဲ့တွေအပိသက်တရုတ်တွားပြီးတဲ့နောက်မှာအောင်ပွဲခံမှုတွေလှုပ်ဆောင်နေတာဖြစ်ပါတယ်အာဖဂန်နစ္စတန်ရဲ့ဒုတိယအကြီးဆုံးကန်ဒါဟာမြို့စီတွားတဲ့လမ်းမပေါ်မှာ အစိုင်းအောင်တန်ချက်ကတိုက်ခိုက်ရေးယင်းတွေအတန်းလိုက်စီတန်းမောင်းနေခဲ့ပြီးတော့ရင်များစုမှာအဖြူနဲ့အနက်တာလီဘန်အလံတွေတွဲချီထတာကိုလည်းတွေ့ခဲ့ရပါတယ်။တာလီဘန်တိုက်ခိုက်ရေးក្រុមတွေဟာစက်စုနှစ်ခုကြာစစ်ပွဲအတွင်းမှာအမေရိကန်နေတိုအုပ်စုနဲ့အာဖဂန်တပ်တွေအတုံးပြုတ်ခဲ့တဲ့ဗတ်ဆုံတုံးထရက်တွေကိုထိန်းချုပ်မောင်းနေခဲ့ပြီးတော့ကန်ဒဟာမြို့ရဲ့မြို့စွန်အိုင်ໂດမင်တော့မြို့မှာအချားတပ်ဖွဲ့ဝင်တွေကလည်းအဲ့ဒီယင်းတွေပေါ်ကိုကုတ်ကက်တက်ခဲ့ကြပါတယ်။ တာလီဘန်နေအတားအယ <laughs> ားရရှိလိုက်တဲ့လက်နက်ပစ္စည်းတွေထဲမှာအမေရိကန်ထုတ် M60 ရိုင်ဖယ်တွေလည်းပါဝင်ပါသေးတယ်။တာလီဘန်နေစစ်တန်းလှလှနဲ့စစ်တန်းရင်ဘေးကနေတာလီဘန်ထောက်ခံသူတွေတနည်းမျိုးတင်ထားတဲ့ pick up truck ကားတွေဖြတ်ကျော်မောင်းနှင်ခဲ့ကြပြီးတော့အချို့ကတော့လက်နက်ကြီးတွေနဲ့စစ်တက္ကသိုလ်တွေတက်စင်ထားခဲ့ပါသေးတယ်။အပေါ်ဘက်မှာတော့ black hawk ဟဲ့ရင်ဒဇင်းဝဲပြန်နေခဲ့ပြီးတော့တာလီဘန်တို့စီမားကျွန်းကျင်ပိုင်းလောက်မှရှိတာကြောင့်အဲဒီယဟဟင်ကို afghan စစ်တပ်ကတအူးအူးကိုထိန်းချုပ်မောင်းနှင်ခိုင်းခဲ့တယ်လို့ ရင်ကြီးရပါတယ်ကန္နာဟာကတော့တာလီဘန်တို့ရဲ့မွေးဖွားရနေရာဖြစ်ပြီးတော့အယူဝါဒတည်တည်ကန်ဆွဲတဲ့အဖွဲ့ဟာ1996ခုနှစ်မှာအာနာရလာခဲ့ပြီးတော့အမေရိကန်တပ်ဖွဲ့တွေဝင်ရောက်ချိန်ဖြစ်တဲ့နှစ်ထောင်တခုနှစ်မတိုင်မီအထိတာလီဘန်တို့ဟာနိုင်ငံရဲ့ဧရိယာအများစုကိုထိန်းချုပ်ထားခဲ့ပါတယ်ပြီးခဲ့တဲ့လကအောင်မြင်ခဲ့တဲ့ထိုးစစ်ဆင်မှုအပြီးမှာတော့တာလီဘန်တွေအပေါ်ကိုချီတူးအမွန်းတေကပြီးအမေရိကန်ဘော်ပြည်တင်ပြောဆိုတဲ့မင်းကုန်စကားကိုနားထောင်ဖို့ကန္နာဟာခရစ်ကတ်ကွင်းတွေထဲမှာလူရာချီစုဝေးခဲ့ကြပါတယ် ကျွန်တော်တို့ရဲ့မြေပေါ်မှာစီးပွားရေးကြီးပွားတိုးတက်မှုဆောင်ကျင်းပေးမယ်လို့ကြုံးဝါခဲ့တဲ့ကျွန်တော်တို့ရဲ့ရန်သူကဒီတိုင်းမလုံနိုင်ခဲ့ပါဘူးဒုတက်ရင်ကျေးတဲ့စနစ်တခုဖြစ်စေမယ်လို့သူတို့ပြောခဲ့တယ်။အခုချိန်မှာလေဆိပ်ကိုပဲတွားကြည့်ပါအဲ့ဒီမှာလေယာဉ်တွေဒီတိုင်းကြံခဲ့တယ်။အမေရိကန်ကကျွန်တော်တို့ရဲ့လူငယ်တက်သားတွေကိုမတိုက်ခိုက်နိုင်ခဲ့ပါဘူးအမေရိကန်ကကျွန်တော်တို့ရဲ့မီဒီယာကိုပျက်စီးစေခဲ့ပါတယ်ကျွန်တော်တို့ရဲ့ရင်ကျင်းမှုကိုလည်းဖျောက်ခဲ့ပါတယ်ကျွန်တော်တို့ရဲ့စီးပွားရေးကိုလည်းနင်းချေခဲ့ပါတယ်လို့တာလီဘန်လူသစ်စုဆောင်သူတို့ဖြစ်တဲ့ စာကကပြောဆိုခဲ့ပါတယ်စတေမာလာ2ရက်နေ့လေကင်း3ຫນາဣတိနောက်ဆုံးရရှိတဲ့တဲ့င်းတွေကိုတင်ဆက်ပေးခဲ့တာပါမစ္စိမကိုစောင့်မျိုးကြီးရှိနားဆင်ကြတဲ့ပြည်သက်အပေါင်းねမြမပြည်သူပြည်သားအပေါင်းကိုဗစ်19ကရောဂါကင်းဝေးကကိုစိတ်နှပြချမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့တဲ့င်းတွေနေတူကျွန်တော်တို့မကြခင်ပါပြန်လည်송တွေ့ကြပါမယ်